那么60孔来过这是什么样他的白露案难道不下来呢他没结果是不补了一直过去想到一把我发一把我发也没有我给 This is time This time 是小杀他过去想到一把我发一把我发也没有我给一把我发没有我给你小杀记得的 And the expression of 3 plus 2 is the whole power and so the binomial at the coin will be there အဲ့ဘိုင်နိုမီယယ်တခွင်းတည်းရဲ့အိပါဝါဖိုးရဲ့မျက်ပေါ်ကိုရှာမယ်အိပါဝါဖိုင်ရဲ့မျက်ပေါ်ကိုရှာမယ်ပြီးရင်ရှောက်ဆဆိုတော့ရှောက်နေမြောက်ပါအဲ့ဒီကနေအန်တန်ဘူးကိုရှာမယ်အဲ့တော့ R+1 ဒီတန် in the expansion တော့ဒီဘောင်တခွင်းရဲ့ဆို2 3 plus 2 is the whole power and ဆိုရင် and စီယာဘောအန်မဲဆိုအန်စီယာရှေ့ကိန်း3 power and minor နောက်ကိန်းက2ရဲ့ h ရဲ့ဆိုတော့2 power r ရဲ့ h power r ရဲ့ဆက်လို့လို့ကျင်တာအိပါဝါ5ဘောအိပါဝါ5အိပါဝါ r ဒီအိပါဝါ5ဖြစ်လာမယ်R5 ဖြစ်လာ Okay, the coefficient of 8 power 5 is equal to the coefficient of in the expression of 8 5C R and C5 ပြောတာ and တမှုဘယ်လောက်လဲ5ဖြစ်လာမယ် and တမှုမသိသေးဘူးเนาะ and C5 3 power and minus 5 2 power 5 for 8 power 4 ဒီမှာ8 power 4 ကို so and 8 power R 8 power 4ဖြစ်လာမယ် R 4ဖြစ်လာမယ်The coefficient of 8 power 4 is equal to and C 4. 3 power and minus 4, 2 power 4. All right, also, I'll be able to see the coefficient of 8 power 5. Coefficient of 8 power 6. Laser to the PJC, I'll see the bank given to the game. 8 power 4 is not okay. 8 power 5 is not okay. ဟုတ်ပြီညီမချင်းထိုးပဲဒီဘက်ရှာမှာကအိပ်ပါဝါ5ရဲ့မြောက်ဖို့ခင်းရေးမယ်အိပ်ပါဝါ4ရဲ့မြောက်ဖို့ခင်းရေးမယ်ဒီကောင်လေးအဲ့နှစ်ခု6ဆဆိုတော့ဒီမှာ6ဆဆိုတော့6နဲ့မြောက်ပါဟုတ်ပြီအဲ့ဒါဆိုဟိုဘက်မှာ2ပါဝါ4နဲ့2ပါဝါ5ဆိုတော့2ပါဝါ4ကပျောက်မယ်ဒီဘက်မှာ5ကိုရှည်မယ်အောက်မှာ2တစ်ထပ်ကျမယ် minus 5နဲ့ minus 4နဲ့ဆိုတော့ minus 5ကအဲဒီမှာ2အော်အေးမှာ2 2က2တလီနဲ့2 3လီရှောက်ဟုတ်ပြီminus 5ကအကုန်ပြောက်မယ် minus 4ကတစ်ဆက်ကျန်မယ်ဒီမှာ3ဟုတ်ပြီအဲ့ဒါဆိုရင်ဒီဘက်မှာကညီနာချင်းလေးရေးအဲ RC4 နဲ့ RC5 ဆိုရင် RC5 ကိုလျှော့ရမှာပေါ့နော်ဒီမှာက3 3လီဘယ်လောက်လဲဆိုရင်9 RC4 ဒီဘက်ကလျှော့ရမှာကောင်နောက်မှရေးမယ်နော် RC4 5ကို4လျှော့မယ်ပို့ပြီးရင်အောက်မှာက5အပေါ်မှာက n minus 4အဲ့ဒါ RC4 RC4 ချင်းအန်စီ4ရင်းရှိမယ်9 9လီဘယ်လောက်လဲဆိုရင်45 and minus 4က45ဖြစ်သွားမယ်ဖိုက်ကစားရတဲ့ဟုတ်ပုံတော့မြောက်မှာအဲ့ဒါဆိုရင် and is equal to ဘယ်လောက်ဖြစ်လာမလဲဆိုရင်49ဖြစ်လာသူရှာခိုင်းတာဘာရှာခိုင်းတာလဲ under ဘူးရှာခိုင်းတာဆိုတော့0ဒီပုံစံလေးကဒီမှာပဲပြီးမယ်နော်